ခင်မင်သူတွေကကိုစိန်လို့ခေါ်ကြတဲ့မတ်တန်ရုပ်ရှင်ဒါရိုက်တာကိုဖေမောင်စိန်ရဲ့နာရေးဖြစ်ပါတယ်သူရိုက်ကူခဲ့တဲ့မတ်တန်ရုပ်ရှင်တွေထဲလွန်ခဲ့တဲ့16နှစ်က ARI တိုင်းမြို့ဝကျွန်းပေါ်ဒေသမှာလူတသိန်းကျော်တည်ဆုံးခဲ့ရတဲ့နာဂစ်မုံတိုင်းအကြောင်းနဲ့မြန်မာနိုင်ငံမှာအရှိဆုံးသော ARI မြို့ရဲ့အရေးပါပုံအကြောင်းမတ်တန်ရုပ်ရှင်တွေဟာထင်ရှားအောင်မြင်ခဲ့ပြီးနိုင်ငံတကာစုတွေလည်းရရှိခဲ့ပါတယ်။ ARI ဟာသူ့မြေကြောင်တစ်လျှောက်ကဘဝတွေကိုကျွန်တော်ရဲ့ကင်မရာကနေတစင်မှတ်တမ်းတင်ဖို့ကျွန်တော်ကိုဖိတ်ခေါ်ခဲ့ပါတယ်။မြို့တွေရွာတွေပေါင်းများစွာကိုဖျက်ဆီးလာပြီးတာနဲ့အမျှဒီမြစ်ကိုမှီတင်းနေထိုင်အသက်မွေးနေသူတွေရဲ့အနာဂတ်တွေကိုကျွန်တော်မေးခွန်းထုတ်လာမိပါတယ်။ပြီးတော့ဒီမြစ်စုံစဲရဲ့အကျိုးဆက်ဟာပတ်ဝန်းကျင်နဲ့လူသားတွေကိုဘလူဘလူတက်ရောက်မယ်ဆိုတာကိုလေတွေးနေမိပါတယ်မြန်မာမတ်တန်ရုပ်ရှင်ရိုက်ကူဖန်တီးသူတွေကြားတယ်လူသိများထင်ရှားသူတဦးဖြစ်တဲ့မတ်တန်ရုပ်ရှင်ရိုက်ကူသူတီးဖြတ်သူနဲ့ဒါရိုက်တာတဦးဖြစ်တဲ့ကိုဖေမောင်စိန်းဟာစစ်တပ်ရဲ့လူမဆန်တဲ့စစ်ကြောရေးတံကြောင့်အကျဉ်းထောင်ထဲမှာကျမ်းမာရေးဆိုးဆိုးရွားရွားခံစားခဲ့ရပြီးလူရဲ့စီလို့ထောင်ကားလွတ်လာပြီး3ရက်အကြာဩဂုတ်လ19ရက်နေ့ကကွယ်လွန်သွားခဲ့တာပါဩဂုတ်လ21ရက်နေ့ကရန်ကုန်မြို့ရေဝေးတုတ်တံမှာပြုလုပ်ခဲ့တဲ့မတ်တန်ရုပ်ရှင်ဒါရိုက်တာနဲ့နိုင်ငံရေးအကျဉ်းသားကိုဖေမောင်စင်းရဲ့ဇာပနာကိုမိသားစုနဲ့သူ့ရဲ့မိတ်ဆွေတချို့ကလိုက်ပါပို့ဆောင်ခဲ့ကြပါတယ်။လူမှုပတ်ဝန်းကျင်ကအဖြစ်အပျက်တွေကိုမတ်တန်ရုပ်ရှင်အဖြစ်ရိုက်ကူးဖန်တီးရမှာကိုဖေမောင်စင်းဟာအလုပ်ပေါ်အလွန်ယူသွပြီး professional ကြကြလုပ်ကင်သူတူဖြစ်တယ်လို့သူ့ရဲ့လုပ်ဖို့ကင်ဘက်တချို့စီကနေသိရပါတယ်။ကွယ်လွန်ချိန်မှာအသက်52နှစ်အရွယ်ရှိပြီဖြစ်တဲ့ကိုဖေမောင်စိန်းဟာလွန်ခဲ့တဲ့2022ခုနှစ်မေလအတွင်းက KNY ပြည်လွိုက်ကော်မျိုးကစစ်ကောင်စီစစ်ဆေးဂိတ်မှာဖမ်းဆီးခံခဲ့ရတာပါကိုဖေမောင်စိန်းဟာ KNY တော်လှန်ရေးတပ်ဖွဲ့တွေရဲ့လှုပ်ရှားမှုကိုပထမအကြိမ်ရိုက်ကူးပြီးစီးခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့လို့မတ်တန်ရုပ်ရှင်သမားပြီးပြီးသူ့စိတ်ကြိုက်အယုတ်နဲ့အတန်တစ်ခုလိုတဲ့ဆိုပြီးနောက်တစ်ခေါက်ထပ်မံရိုက်ကူးဖို့အသွားလွိုက်ကော်မြို့မှာဖမ်းဆီးခံခဲ့ရတာလည်းဖြစ်ပါတယ်။လွိုက်ကော်ရဲစခန်းနဲ့စစ်ကြောရေးမှတလဝင်းကျင်ဖျက်ဆီးခဲ့ရပြီးတဲ့နောက် KNY တော်လှန်ရေးတပ်ဖွဲ့တွေနဲ့ဆက်သွယ်တဲ့ဆိုပြီးမတရားအသိဆက်သွယ်မှုပုံမှဆက်ခွန်တက်နဲ့စစ်ကောင်စီကသူ့ကိုထောင်သုံးနှစ်ချပြီးလွိုက်ကော်ထောင်မှာအကျဉ်းချထားခဲ့တာပါ။လွိုက်ကော်ထောင်ရောက်လာချိန်မှာစစ်ကြောရေးတန်းကြောင့်နေရိုးတစ်ချောင်းကျိုးထားပြီးအဆုတ်ထဲရေဝင်တာစသဖြင့်ဆိုးရွားလာတဲ့ကိုဖေမောင်စင်းရဲ့ကျန်းမာရေးအခြေအနေကိုသူနဲ့အတူထောင်ထဲမှာနဲ့နဲ့နီပါအတူနေခဲ့တဲ့ကိုဆိုင်လင်းလင်းဦးကအခုလိုပြန်ပြောပြပါတယ်။သူနဲ့တူကျွန်တော်ကနဲ့နဲ့နီပါလောက်နေခဲ့ပေါ့ကျွန်တော်ကတိတိလုံးမတိုင်ခင်မှာပဲကပ်ပြီးလွတ်လာခဲ့ရ။အဲ့တော့သူထောင်ထဲဆားရောက်လာကတဲ့ကကျွန်တော်ထင်ပေါ်ထောင်ဆားရောက်လာတဲ့သူကျန်းမာရေးကဟိုတော့ထိခိုက်မယ်ထင်တယ်နော်ကျွန်တော်အဲ့လိုစပါဆိုထောင်ရဲ့ပဝင်ကျင်နေထားကသူတော့ဆိုအင်မတန်မောမတင်တော့သူဆားရောက်လာကလေးကသူသူပခုံးအစ်စ်ပေါ့နော်ပခုံးအစ်စ်တွေသူတော်တော်အမှထိနေပြီးတော့အဆုတ်ပေါ့နော်အဆုတ်ရေဝင်တယ်လို့လို့အဲ့လိုဖြစ်သွားတယ်ပေါ့အဲဆားရောက်လာတဲ့ဒီဆောင်းတွင်းပေါ့နော်ဆောင်းတွင်းအချိန်မှာပဲဆိုတော့အဲ့ပထမနှစ်ဆောင်းတွင်းပေါ့နော်2020နဲ့2020နှစ်ဆောင်းတွင်းမှာသူတော်တော်အဲအဆုတ်နဲ့ပတ်သက်ကိစ္စဖြစ်ပါတော့အဲ့မှာလဲဒီတော်တော်ကုယူရတာပေါ့နော်ဒါပေမဲ့ထောင်ရဲ့ကျမရွှေရှောင်းမှုကအခုအဲတည်တဲ့အတိုင်းပဲဘလို့မှအဆင်မပြေသူတွဲဆိုအဆင်မပြေသူဒီတိုင်းပဲသိမ့်မိပြီးတော့တီးခတ်ပြီးတော့သူကဖြစ်ဖြစ်ချင်းပဲဟိုတီးခတ်လာတာပေါ့နော်ဒါပေမဲ့ဒီတိလေလုံးတိလေလုံးအတော်အတွင်းအတော်တော်ဆူွားဖြစ်သွားပုံရရပဲဆိုကျွန်တော်တော့တိလေလုံးမတိုင်ခင်မှာလွတ်သွားပြီလေနော်ဆိုတော့အဲ့အချိန်မှာကျွန်တော်ကတည်င်းထောင်ထဲတည်င်းတော့အမြဲတမ်းကြားနေရတော့သူအချိန်နေမကောင်းဘူးကိုဆိုးဆိုးလာတယ်ဆိုတော့အဲ့လိုမျိုးပေါ့နော်သူကပုံမှန်တိုင်းဆိုရင်တော့စိတ်ကမာတယ်ကိုဖေမောင်စိန်ကလည်းစိတ်မာတယ်ဒါပေမဲ့ပတ်ဝန်းကျင်နေရတော့သူတီးခံတယ်လို့သူတန်ခံခဲ့ပြီနော်အဲကြောင့်မလို့လဲဒါသူဒီအဲ့ဒီထောင်ကထောင်နဲ့ဆက်နွယ်ပြီးတော့ရခဲ့တဲ့ဒါကျမရေးဆိုအမှုနဲ့သူဆုံးပါလို့ကျွန်တော်ကောက်ချက်ချရကအခုနှစ်ဧပြီလအတွင်းမှာတော့ကိုဖေမောင်စင်းဟာလွိုက်ကော်အကျဉ်းထောင်မှာအယိုးတီဗီယောဂါနဲ့ခန္ဓာကိုယ်အောက်ပိုင်းတစ်ခုလုံးသေသွားခဲ့ပါတယ်လွိုက်ကော်မျိုးစစ်ဆေးရုံမှာပြောင်းရွှေ့ကုသခွင့်ရခဲ့ပေမဲ့ကျမရေးအခြေအနေကပိုလို့ဆိုးရွားလာခဲ့ပါတယ်သူ့ရဲ့ကျမရေးအခြေအနေကြောင့်လွိုက်ကော်ထောင်ကနေရန်ကုန်အင်းစိန်ထောင်ကို
ဇူလိုင်လထဲမှာပြောင်းရွှေ့ခွင့်ရခဲ့ပြီးအင်းစိန်ပြည်သူဆေးရုံမှာ6ရက်ကိုတန်ကြိုးခတ်ပြီးရဲလုံကြုံရေးနဲ့ဆေးကုသခဲ့ရပါတယ်ပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့မှာတော့လူရဲစီလိုထောင်ကပြန်လွတ်ခဲ့ပြီးရန်ကုန်မြို့ကပုဂ္ဂလိကဆေးရုံတစ်ခုမှာမိသားစုကပြောင်းရွှေ့ကုသပေးခဲ့ပေမဲ့ဩဂုတ်လ19ရက်နေ့မှာတော့အယိုးတီဗီအဆုတ်ကင်ဆာစတဲ့ယောဂါတွေနဲ့ကွယ်လွန်သွားခဲ့ပါတယ်ခန္ဓာကိုယ်အောက်ပိုင်းသိပြီးယောဂဝေဒနာမျိုးစုံခံစားခဲ့ရပေမဲ့ကိုဖင်မောင်စင်းဟာစိတ်ဓာတ်ခိုင်မာသူတဦးဖြစ်ပြီးဆေးရုံကဆင်းရင်အိမ်ကိုပြန်မဲ့အကြောင်းကွယ်လွန်ကနေအထိပြောသွားခဲ့တယ်လို့ဇနီးဖြစ်သူကပြောပြပါဗျာ။ယောဂါကတော့တော်တော်ကြီးနေရနံရိုးတွေကလည်းအကုန်လုံးကိုပဲစစ်ကြောကြီးမှအရိုက်ခံနိုင်ရတော့တချောင်းကျိုးထားတယ်ပေါ့သူတို့ဟိုကကြည့်ရနည်းလောက်ကြည့်ပြီးတချောင်းကျိုးတာကျန်တဲ့၄-၅ချောင်းကလည်းအဲ့ဒီကိုသားထားတာပေါ့နော်ကင်ဆာပိုးလာတီးပိုးလာတော့မသိဘူးပါစေပိုးသားထားတော့နေရည်ရဲကျိုးနေတယ်ဆိုတော့လုံးဝအလုပ်လုပ်မရတာပေါ့နော်ကိုဘက်မှာလိုက်ကောင်းမှာခေါ်လာတဲ့အချိန်ကတော့ချက်အောက်ကနေအောက်ပိုင်းကလုံးဝမသိရဒီအပေါ်ဒီစိတ်ရင်းသေးပေါ်မှာနေရင်းနဲ့ကြာသူကပြင်ပတ်အပေါ်လောက်ထိဟိုကမမသိရဘူးသူရဲ့ sense ကမရှိတော့ဘူးအဲဒီပေါ်မှာရေးနေပါလေမမျိုးနိုင်တော့နှာခေါင်းပိုက်တွေပါလေတက်လိုက်ရတာပေါ့ไอ้ก็ไอ้ก็มาบาเลยตรงเนี้ยดูตรงคือว่ามันเป็นดีกาเกไอ้เนี่ยมาเนี่ยตรงเนี้ยช่องอ่ะกูพี่หมองเซ็งหายางกงยุคရှင်ตินแหนจ้องมามัดตันยุคရှင်ม้าตัวกูย้ายกูเกะดุลูตู้เย่พะเก็งผิดเตการ์ตูนเสี่ยจีอู้เผ่เต็งจ้องย้ายกูท่าเดยีเสี่ยโลတော့မထင်ねဆိုတော့มัดตันยุคရှင်ဟာလဲထင်ရှားအောင်မြင်ခဲ့ပါတယ်ဒါအပြင်2020ခုနှစ်ကကိုရီးယားနိုင်ငံဘူဆန်ရုပ်ရှင်ပွဲတော်မှာပြသခဲ့တဲ့ခြေလေးကြောင်လို့အမည်ရတဲ့ရုပ်ရှင်ထုတ်လုပ်သူနဲ့ဖန်တီးသူတွေထဲမှာကိုဖင်မောင်စင်းလဲပါဝင်ခဲ့ပါတယ်။မြန်မာရုပ်ရှင်လောကကိုတည်ယော်ထားတဲ့အဲ့ဒီခြေလေးကြောင်ရုပ်ရှင်ဟာဂွန်သိခအရှိဆုံးသောနိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာပြသခွင့်ရခဲ့တယ်လို့သုတချို့လည်းရရှိထားပါတယ်။လူမှုပတ်ဝန်းကျင်ကအဖြစ်ပြက်တွေကိုမတ်တန်ရုပ်ရှင်အဖြစ်ဖန်တီးဖို့အယူအမှုစိတ်အားထက်သန်သူကိုဖင်မောင်စင်းဟာရိုက်ကောထောင်ထဲမှာလည်းနိုင်ငံရေးအကျဉ်းသားတွေလှုပ်ရှားခဲ့ကြတဲ့စာပေကဗျာကာတွန်းပြိုင်ပွဲတွေမှာဦးဆောင်ခဲ့သူတဦးဖြစ်ပါတယ်။အဲ့ဒီပြိုင်ပွဲမှာကိုဖင်မောင်စင်းကသူကိုယ်တိုင်လည်းအက်ဆေးတစ်ပုဒ်ရေးခဲ့တယ်လို့သတင်းတောက်ဟောင်းတဦးလည်းဖြစ်တဲ့ကိုဆိုင်လင်းလင်းဦးကပြောပြပါတယ်။ကိုဖင်မောင်စင်းရေးခဲ့တဲ့အက်ဆေးအကြောင်းအရာကတော့မြန်မာလူအဖွဲ့အစည်းအတွက်အကျိုးမပြုတဲ့မြန်မာပေါ်ကရုပ်ရှင်တွေအကြောင်းဖြစ်တယ်လို့ဆိုပါတယ်။အမတူတယောဟာကအနုပညာလွတ်လပ်ခွင့်တွေကိုဟိုတကယ်တမ်းပြည်သူရဲ့ရင်ထဲမှာရှိတဲ့အနုပညာလွတ်လပ်ခွင့်ရဲ့အာဏာရှင်ဆက်ဆက်တွေကဟိုကန့်သက်ဖိနှိပ်ချုပ်ချယ်ပြီးတော့ဟိုတရုတ်ပြည်ယဉ်ကျေးမှုတရုတ်ပြည်အနုပညာကကြတော့ဒီအာဏာရှင်ဆက်ဆက်ကမတိမတာဟိုမျက်နာမျက်ကွယ်ပြုနေရဆိုတော့ဟာလေးပေါ့နော်သူအဲ့ဒါတယောခဲ့တော့ပေါ့ဆိုတော့ဘာနဲ့တယောခဲ့လဲဆိုတော့နောက်ဆုံးအပိတ်ကိုကျွန်တော်အမြဲတမ်းအမှတ်ရပါတော့သူအာမော်လီစာမော်လီစာဆိုတဲ့တချင်းထွက်တော့လေသူအဲ့ဒါတီော်ဟာအဲတခြားတကယ်အရေးကြီးတဲ့အပီတူတွေကိုဟိုပုံရိပ်ချင်ဟစေတဲ့အမှုပညာကတော့အမြဲတမ်းကတ်တက်ပြီးတော့အဲ့လိုမျိုးဟိုပေါ်ပြက်ဆန်တဲ့ဟာအကျိုးလူဖွဲ့စေတဲ့အကျိုးမရှိတာကတော့အမျက်ကွယ်ပြုတယ်ဆိုပြီးတော့သူကအဲ့လိုအဲ့လိုရေးပြီးတော့တီော်ပြီးတော့အဆုံးတတ်တာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကတော့ရင်ထဲချိရတာအခုဆိုရင်တော့ကိုဖင်မောင်စင်းဟာသူမျက်နိုးတဲ့မတ်တန်ရုပ်ရှင်တွေနဲ့သူမဖန်နီးလိုက်နိုင်ခဲ့တဲ့ KND တော်လှန်ရေးတပ်ဖွဲ့တွေအကြောင်းရုပ်သံမတ်တန်တွေကိုထားခဲ့ပြီးခစ်ဆိုခစ်ပြက်ကြီးကိုလှုပ်ဆက်ထွက်ခွာသွားပြီဖြစ်ပါတယ်ခင်ဗျာ။